ยาลงมิงลาวาเชงโนมาลาต้องเรียนในดราโมลิบตาเชนิริโอจะมาอยู่ในดีอันนี้ได้สักปีต่อมาพี่ป้าเชงนัวมาลาต้องเรียนในมันก็กูนายสังอาเมเนเชงกลับมาหน้าเว้นชูรูอันนี้ตั้งแต่ไปเจียบิงลาไปเลยตั้งไม่มาพี่ปอนี่เลยพี่อันนี้ยังว่าสลับบิโอติชินีบาร์เลยบิงลาไปเลยมีอะไรมาหรอเต็มเต็มพี่ตัวนี้บาร์เลยกับลีเป็นอะไรเนี่ยจะบิงลาไปเลยมาเต็มทุเรียนเอาตัวยาบาร์เลยมันเองก็มาหรอตั้งไม่หนีได้มาเต็มทุเรียนบิโอจะได้ได้มาหรอเต็มเองเนี่ยเต็มเต็มพี่ตัวนี้บาร์เชงအခုဆက်လက်ပြီးတော့ဒီဇမလာတရနေ့အတွက်ခမန်းချက်တွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်။မြမပင်လယ်ပြင်ချင်းနီကတော့မြမကန်ယူရန်ရှောင်းတဲ့ကမ်းလွန်ပင်လယ်ပြင်မှာလှိုင်းအနှဲငယ်ရနေလှိုင်းတင်တဲ့ရှိနိုင်ပါတယ်။လှိုင်းမြင့်နေကတော့ရခိုင်ကန်ယူရန်နဲ့ကမ်းလွန်ပင်လယ်ပြင်မှာလှိုင်းမြင့်ရတပေကနေနှစ်ပေလောက်မြင့်တက်နိုင်ပါတယ်။ကျန်မြမကန်ယူရန်ရှောင်းတဲ့ကမ်းလွန်ပင်လယ်ပြင်မှာကတော့လှိုင်းမြင့်ရသုံးပေလောက်မြင့်တက်နိုင်တယ်လို့ခမန်းထားပါတယ်ရှင်။လေတိုင်းခန့်နိုင်မှုခမန်းချက်နေနေရတော့ရခိုင်ကန်ယူရန်မြို့ရကျော်မကန်ယူရန်ဒေသတွေမှာတနအယူ၈မိုင်ကနေ၁၂မိုင်ရခိုင်နေပါတယ်။မွန်းနဲ့တနင်္လာကန်ယူရန်ဒေသတွေမှာတော့တနအယူ၁၂မိုင်ကနေ၁၄မိုင်ထိတိုက်ခတ်နေပါတယ်ရှင်။မိုးရွာသွန်းနိုင်မှုခမန်းချက်နေနေရတော့မြမနိုင်ငံတောင်ပိုင်းဒေသဖြစ်တဲ့တနင်္လာတိုင်းမှာနေရာကွက်ကြားမိုးထထုံရနေပါတယ်။ပဲခူးတိုင်းရန်ကုန်တိုင်းအေရီတိုင်းမွန်ပြည်နယ်နဲ့ကရင်ပြည်နယ်ဒေသတွေမှာတော့တိမ်တင့်တင့်ဖြစ်ထွန်းနိုင်ပါတယ်။ကြံဒေသတွေမှာတော့တိမ်အင်းနှဲငယ်ဖြစ်ထွန်းနိုင်တယ်လို့ခန့်မှန်းထားပါတယ်ရှင်။မြို့တော်ဧရီရဲ့မိုးလေဝသခန့်မှန်းချက်အနေနဲ့ကတော့နေပြောင်းတဲ့နေ့တိုင်းမှာအမြင့်ဆုံးပူချိန်က34ဒီဂရီစင်နီဂရိတ်အနည်းဆုံးပူချိန်က27ဒီဂရီစင်နီဂရိတ်လောက်ရှိနိုင်ပါတယ်။တိမ်နှဲငယ်ဖြစ်ထွန်းနိုင်ပြီးတော့မိုးရွာဖို့တည်ထောင်မှုအနေနဲ့က20ရာခိုင်နှုန်းလောက်သာရှိနိုင်ပါတယ်ရှင်။ရှောင်းမြောင်းနဲ့နီးတိုင်းမှာအမြင့်ဆုံးမှုချိန်က34ဒီဂရီစင်နီဂရိတ်အနည်းဆုံးမှုချိန်က27ဒီဂရီစင်နီဂရိတ်လောက်ရှိနိုင်ပါတယ်။ရှောင်းကောင်မှာတော့တိမ်အထင်းထင်းဖြစ်ထွန်းနိုင်ပါတယ်။မိုးရွာဖို့တည်ထောင်မှုအနေနဲ့က30ရာခိုင်နှုန်းလောက်ရှိနိုင်ပါတယ်ရှင်။မန္တလေးမြောင်းနဲ့နီးတိုင်းမှာအမြင့်ဆုံးမှုချိန်က32ဒီဂရီစင်နီဂရိတ်အနည်းဆုံးမှုချိန်က19ဒီဂရီစင်နီဂရိတ်လောက်ရှိနိုင်ပါတယ်။မန္တလေးမှာလည်းတိမ်နှဲငယ်ဖြစ်ထွန်းနိုင်ပါတယ်။မိုးရွာဖို့တည်ထောင်မှုအနေနဲ့က20ရာခိုင်နှုန်းလောက်ရှိနိုင်တယ်လို့ခန့်မှန်းထားပါတယ်ရှင်။အခုဆက်လက်ပြီးတော့နေပြည်တော်ရန်ကုန်မန္တလေးမြို့ရဲ့တဘာတမိုးလေဝသခမန်းချက်တွေကိုထုံးလင့်တင်ဆက်ပေးသွားမှာဖြစ်ပါရရှင်။တ िश्यू အားပေးကြတဲ့အတွက်ကျေးဇူးထူးပဲတင်ပါတယ်။ပရိသတ်တွေအားလုံးတို့ပါပါဘီအန်ရီယာနေကင်းဝေးနိုင်ကြပါစေရှင်။